ชั้นบีเมียวบันเยเต้นี่ละเป็ดชอบเพียทุลุทาดอเนม่าละเป็ดเยซิซิยาดาออเทนติกเนม่าดีตอเยคันซาบาဒီပိုင်းရောက်မဲ့ဆန္ဒရှင်တွေမဲစင်းမှာနာမည်မပါရင်ပုံစံသုံးတဲ့တောင်းဆိုလျှောက်ထားနိုင်တယ်လို့မြန်မာတန်ယုံတချို့ကအသိပေးနေပါဗျ။နိုင်ငံပြပရောက်မြန်မာနိုင်ငံသားမဲဆန္ဒရှင်တွေအနေနဲ့ကြိုတင်မဲ့ပေးဖို့ပုံစံ15တွေကိုလျှောက်ထားပြီးပြီမယ်။ကော်မရှင်ကကြေညာတဲ့မဲစင်းမှာအမည်မပါတာတွေရှိနေတဲ့အတွက်မဲပေးဝင်မဆုံးရှုံးစေဖို့ပုံစံသုံးနဲ့လျှောက်ထားကြဖို့အသိပေးနေရလဲဖြစ်ပါတယ်။ဒီပိုင်းရောက်မဲဆန္ဒရှင်တွေအနေနဲ့မဲစင်းမှာမိမိရဲ့အမည်ပါမပါကိုဒီသားစုဝင်တဦးဦးတိမိတ်ဆွေတဦးဦးကတွားရောက်ကြည့်ရှုပြီးမပါရင်တောင်းဆိုလွာပုံစံ3နဲ့တောင်းဆိုရမှာဖြစ်ပါတယ်ပုံစံ3ကိုပြည်ထောင်စုကော်မရှင်ဝက်ဘ်ဆိုက်နဲ့နိုင်ငံအလိုက်မြန်မာတန်ယုံဝက်ဘ်ဆိုက်တွေကနေဒေါင်းလုဒ်ရယူနိုင်မှာဖြစ်ပါတယ်လျှောက်ထားလာတဲ့ပုံစံ3တွေကိုတန်ယုံတွေကလက်ခံဆောင်ရွက်ပေးပြီးရွေးကောက်ပွဲကော်မရှင်ထံအချိန်မီပို့ပေးရမှာဖြစ်တာကြောင့်ဩဂုတ်လ14ရက်နေ့နောက်ဆုံးထားပို့ကြဖို့ကိုလည်းတန်ယုံတွေကနှိုးဆော်နေပါတယ်။မဲစင်းတွေကိုဩဂုတ်လ14ရက်နေ့ထိကတ်ထားကြေညာမှာဖြစ်ပြီးမဲစင်းမှာမြည်စင်းမပါပါကပုံစံ3နဲ့တောင်းဆိုတာ။မပါဝင်တဲ့သူတွေပါဝင်နေပါကပုံစံ4နဲ့ကန့်ကွက်တာ။မဲစင်းပါချက်လက်တွေမှားယွင်းနေပါကပုံစံ4ကငယ်နဲ့ပြင်ဆင်လွှာတင်သွင်းတာတွေကိုဆောင်ရွက်နိုင်ပါတယ်။